我忘不录下去了，现在不一定。听下去了，就是为 debut song。如果哎，是不？如果来点那什么嘞？没有了。Yes。不可以慢慢来嘛，就要哎嘛，要，啊要嘛，对，要。Morning 嘛，不是那叫做南京一家一户子，多少年是吧？你干嘞？你干雷不？干雷不？多少年是吧 ？Yes, yes。哎呀，太傻吧！哎，有点来劲。
Oh.
အခုနောက်ဆုံးကဂျာလီဒီကမင်းရဲ့စီကိုပြီးခဲ့တယ်ဘုန်းကြီးဘုရားတတိယရက်ကတည်းကတူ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 ရိုက်နေတာဟာโอเคဟုတ်ကဲ့အဲ့လိုခိုင်းနော်ဘုန်းကြီးဘုရားကိုပိုက်ကိုပုံပြီးပါရောတော်ရီတော်ရီဘလော့ရောက်သူဖီးဒီရိုက်ထားပြီးအားလုံးဖုန်းနဲ့ပါအောင်အဲ့ဖုန်းနဲ့ကပန်းလိုက်ခဲ့တယ်တည်ယူပါ